ကဲအားလုံးပဲမင်္ဂလာပါကျွန်တော်ခွန်မောင်စိုးပါကျွန်တော်ရဲ့ Audi site ကိုပြပါမယ်ခင်ဗျဒီမှာ966သုံးလုံးပေါင်းရင်တက်တယ်နော်အဲ့ဒီသုံးလုံးပေါင်းရင်တက်ကိုဒီကနေ့ထိတ်စီနဲ့9နောက်ပိတ်ဒီနှလုံးတက်လို့ပြန်လာဖြစ်တယ်နော်ဟုတ်ပြီပြီးတော့ဒီကရှီတွဲနဲ့ဒီကရှစ်ခါနဲ့သုံးလုံးပေါင်းရင်တက်ဆိုပြီးတော့ပြန်လာဖြစ်တယ်နော်အဲ့ဒီတစ်ကဒီသုံးလုံးပေါင်းရင်တက်ကြောင်းဒုတိယတစ်ကကဒီသုံးလုံးပေါင်းရင်ခွန်တယ်အဲ့ဒီသုံးလုံးပေါင်းချင်းခွန်ကြောင့်ဒီက3ရက်ထိပ်စီနဲ့ခွန်နောက်ပေးတယ်ကိုခွန်လို့ပြန်လာဖြစ်ပြီနော်ခွန်လို့ဖြစ်ပြီဆိုရင်ဒီကရှင်းလုံးပေါင်းချင်း8နဲ့ဒီ9လေးနဲ့ကိုခွန်ဆိုပြီးတော့လည်းတစ်ခါပြန်လာဖြစ်ပေးသေးတယ်နော်ဟုတ်ပြီပြီးတော့ဒီမှာ4 1 3သုံးလုံးပေါင်းချင်း8အဲ့ဒီသုံးလုံးပေါင်းချင်း8ကိုဒီမှာ5 3နှလုံးပေါင်းချင်း8လို့ပြန်လာဖြစ်ပြီနော်အဲ့ဒီ5 3နှလုံးပေါင်းချင်း8လို့ဖြစ်ပြီဆိုရင်ဒီမှာခွန်5 6သုံးလုံးပေါင်းချင်း8ဆိုပြီးတော့လည်းပြန်လာဖြစ်ပေးတယ်နော်ဟုတ်ပြီခုလာမဲ့ထွက်ပြင်မှာ9နဲ့5သုံးလုံးပေါင်းချင်း1တယ်အဲ့ဒီသုံးလုံးပေါင်းရှင်နှစ်ကိုဒီနှလုံးပေါင်းရှင်နှစ်တယ်เนาะဆိုတော့ကျွန်တော်တို့က9နောက်ပိတ်ကိုထည့်ပြရမယ်เนาะဟုတ်ပြီ9နောက်ပိတ်လို့ထည့်ပြီးပြီဆိုရင်ဒီသုံးလုံးပေါင်းရှင်နှစ်ကြောင့်ဒီနှလုံးပေါင်းရှင်နှစ်တယ်เนาะဒီနှလုံးပေါင်းရှင်နှစ်လို့ဖြစ်ပြီဆိုရင်ဒီကရှေ့တွဲနေဒီကအလေနဲ့သုံးလုံးပေါင်းရှင်နှစ်ဆိုပြီးတော့လည်းပြန်လာဖြစ်ပြရမယ်เนาะဟုတ်ပြီเนาะဆိုတော့ကျွန်တော်တို့က3ရက်5နောက်တွဲရပြီเนาะ3ရက်5နောက်တွဲရပြီ3ရက်5နောက်တွဲရပြီဆိုရင်ကျွန်တော်တို့ကထိပ်စီတစ်လုံးရဖို့ကျွန်တော်တို့ခေါ်ပေါင်းခြင်းနဲ့ကြောက်ပါမယ်နော်။ဒီ3လုံးမရှင်နှစ်တယ်အဲ့ဒီ3လုံးမရှင်နှစ်ကိုဒီ6ကိုခွန်3လုံးမရှင်နှစ်လို့လည်းပြန်လာဖြစ်ပြတယ်နော်။ဟုတ်ပြီဒီမှာ9 3လုံးမ3လုံးမရှင်ခွန်ကြောင့်3ရက်ခွန်3ရက်3လုံးမရှင်3ရက်လို့ပြန်လာဖြစ်ပြတယ်နော်။ပြီးတော့နှစ်8 4 3လုံးမရှင်4ကြောင့်338 3လုံးမရှင်4လို့ပြန်လာဖြစ်ပြတယ်နော်။ဟုတ်ပြီဒီမှာနှစ်8 9 3လုံးမရှင်9ကြောင့်9 9 9 3လုံးမရှင်ကိုဆိုပြီးတော့ပြန်လာဖြစ်ပေးဖို့ကျွန်တော်တို့6ထိပ်စီထည့်ပြရမယ်နော်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့9 3 5ကဏ္ဍတစ်ခွက်ရပြီနော်9 3 5ကဏ္ဍတစ်ခွက်ရပြီဆိုရင်ကျွန်တော်တို့ကဒီကဏ္ဍတွေကိုကျွန်တော် break နဲ့တခါပြန်ချုပ်မယ်နော်ဒီမှာ3 9 9 3 3လုံးမချင်း9ကြောင့်9 power 4 break နော်ပြီးတော့ဒီမှာ3 6 5 3လုံးမချင်း1ကြောင့်1 power 6 breakပြီးတော့6 4နဲ့3လုံးမချင်း1ကြောင့်1 power 9 breakဒီမှာ9 5 5 3လုံးမချင်း9ကြောင့်မှာ9ပေါ်4ပဲเนาะဟုတ်ပြီဆိုတော့ကျွန်တော်ကဒီအထိတ်နဲ့ပိတ်ကိုကျွန်တော်ကဒါမျိုးထပ်ချုပ်ခြင်းသေးတယ်3ခွန်5 3လုံးမချင်း5ကြောင့်အပေါ် break ခွန်နဲ့ဒီရှစ်အလေနဲ့ကို5ဆိုပြီးတော့ပြန်လာဖြစ်ပြီเนาะပြီးတော့မှ8 3 9 3လုံးမချင်းခွန်ကြောင့်ဒီပေါ် break ရှစ်နဲ့အောက်ကဒီ9ခါနဲ့ခွန်လို့ပြန်လာဖြစ်ပြီเนาะပြောတယ်မှာ9 8 4 3လုံးပေါင်းရှင်1ကြောင့်ပေါ် break 9နဲ့ဒီ6ခါနဲ့1ဆိုပြီးတော့ပြန်လာဖြစ်ပြီးတယ်ပြီးတော့မှ6 9ခွန်3လုံးပေါင်းရှင်1ကြောင့်ပေါ် break 1နဲ့3ခါနဲ့1ဆိုပြီးတော့ပြန်လာဖြစ်ပြီးတယ်နော်ဟုတ်ပြီဒီခွန်3 8 9ထိပ်စီးလေးလုံးကသူကဒီကနေလဲလာတယ်ဗျနော်ဒီမှာ3နောက်ပိတ်အဲ့ဒီ3နောက်ပိတ်ကြောင့်ဒီ3လုံးမချင်း3ဆိုပြီးတော့လာဖြစ်ပြီးတယ်3လုံးမချင်း3လို့ဖြစ်ပြီးဆိုရင်မှာ166 3လုံးမချင်း3လို့ပေါ့လာတက်ရတယ်နော်ပြီးတော့ဒီမှာ3ပါဝါနှလုံးမချင်း8ဆိုပြီးတော့ဒီခွန်ထိပ်စီးတစ်လုံးကို3ပါဝါ8ဆိုပြီးတော့လည်းလာဖြစ်ထားပြီးသေးတယ်နော်ပြီးတော့ဒီမှာ4နောက်ပိတ်အဲ့ဒီ4နောက်ပိတ်ကိုခွန်3 4 3လုံးမချင်း4တယ်အဲ့ဒီ4ရဒီမှာ6 4 4 3လုံးမချင်း4လို့လာတက်ရပြီးမှ4ရပါဝါဒီနှလုံးမချင်း9ဆိုပြီးတော့ဒီ3ရထိပ်စီးတစ်လုံးကိုလာပပလေးသူကထည့်ပေးသွားတယ်ပေါ့နော်ဟုတ်ပြီတတိယတစ်ကပ်မှာဒီမှာ9နောက်ပိတ်အဲ့ဒီ9နောက်ပိတ်ကြောင့်3ခွန်8 3လုံးမချင်း9တယ်အဲ့ဒီ9ဒီမှာ1 3 4 3လုံးမချင်း9ဆိုပြီးတော့လာတက်ရပြီးတော့9ရဲ့ပေါ်ဒီနှလုံးပေါင်းချင်း3ဆိုပြီးတော့လေဒီရှစ်ထိပ်စီလုံးကိုလာပပလေးထည့်သွားတယ်ပေါ့နော်ဒီမှာ6နောက်ပိတ်အဲ့ဒီ6နောက်ပိတ်ကဒီ3လုံးမချင်း6တယ်နော်3လုံးမချင်း6လို့ဖြစ်ပြီဆိုရင်1 1 4နော်3လုံးမချင်း6ဆိုပြီးတော့လာတက်ရတယ်အဲ့ဒီ6ပါပါဒီလုံးမချင်း1ဆိုပြီးတော့ကိုထိပ်စီးတစ်လုံးကိုလာပပလေးကိုထည့်ပေးသွားတယ်ပေါ့နော်အဲ့ဒီထိပ်စီးကိုကျွန်တော်ကဒီလိုလဲထပ်ချုပ်ခြင်းသေးတယ်ဗျာခွန်6 3လုံးမချင်း3 9 3 3 3လုံးမချင်း9ခွန်8 3 3လုံးမချင်း8 3 9 5 3လုံးမချင်းခွန်3 9 9 8ခွန်နော်နောက်ထပ်ဗျာဒီထိပ်စီးကိုကျွန်တော်ထပ်ချုပ်ခြင်းသေးတယ်ဒီခွန်ထိပ်စီးကိုဒီက3ရက်ထိပ်စီးနဲ့ဒီခွန်ထိပ်စီးနဲ့ကိုနှလုံးပေါင်းချင်းခွန်နော်အဲ့ဒီခွန်ကဒီအောက်မှာဒီခွခွန်ဆိုပြီးတော့လာထောက်ထားပြရမယ်နော်ဟုတ်ပြီဒီကခွန်ထိပ်စီးနဲ့ဒီက3ရက်ထိပ်စီးနဲ့နှလုံးပေါင်းချင်းခွန်ကိုအောက်မှာ
ခွခွန်ဆိုမျိုးလည်းသူကထောက်ထားပေးသေးတယ်နော်ဟုတ်ပြီဒီက3ရက်ထိပ်စီးနဲ့ဒီ10ထိပ်စီးနဲ့နှလုံးပေါင်း10ကိုအောက်မှာခွာရှဲဆိုပြီးတော့လေသူကလာထောက်ထားပေးသေးတယ်နော်ဟုတ်ပြီခုနတော့ကျွန်တော်ဒီမှာ6ထိပ်စီးထည့်ထားမှာအဲ့ဒီ6ထိပ်စီးကိုဒီက10ထိပ်စီးနဲ့6ထိပ်စီးနှလုံးပေါင်းခွန်ကိုအောက်မှာတော့ခွခွန်ဆိုပြီးတော့လာထောက်ထားပေးသေးတယ်ဗျာနော်ကျွန်တော်ကဒီ6ထိပ်ကိုတော်တော်လေးကိုကြိုက်နေတာအဲကြောင့်ဒီပွဲကိုကျွန်တော်က935ကိုကျွန်တော်က main audio အနေနဲ့ကျွန်တော်ထုတ်ထားတယ်ပေါ့နော်ပြီးတော့ဒုတိယအနေနဲ့ကျွန်တော်ကအရန်အနေနဲ့938ဆိုပြီးတော့ကျွန်တော်ရွေးထားပြီးသေးတယ်ဗျဘာလို့ဆိုတော့ကျွန်တော်938ရွေးရတဲ့အကြောင်းရင်းကဘာလဲဆိုတော့ခုနတော့ကျွန်တော်တို့ဒီမှာထိပ်စီးရနော်3ဘောဒီနှလုံး8ခွန်ထိပ်စီးရအဲ့ခွန်ထိပ်စီးရဒီ3ခွန်5 3လုံးမရှိ5အဲ့5ဒီက break နဲ့ဒီအလေနဲ့ကို5ဆိုပြီးတော့ပြန်လာဖြစ်ပြီးလေနော်ကျွန်တော်အဲ့ဒီရှိတွေကျွန်တော်ပြပြီးဆိုတော့စက်မပြတော့နော်ကျွန်တော်ဒီမှာခွန်ထိပ်စီး8လေနော်8ခါပြီးတော့သူကကျွန်တော်ဒီလိုထပ်ယူရှင်နေမှာကျွန်တော်ဒီ938အရန်ကွက်ထုတ်ရတဲ့အကြောင်းရင်းမှာဒီနှလုံးမွန်း6နှစ်ခတ်မှာ9ထိပ်စီးနော်ပြီးတော့ဒီမှာ1ထိပ်စီးနဲ့ဒီက break နဲ့5ဆိုတော့သူကလာချုပ်ပေးတာသေးတယ်ဗျာပြီးတော့ဒီမှာဒီနှလုံးမွန်း3နှစ်ခတ်ခွန်နောက်ပိတ်တယ်နော်3နှစ်ခတ်ခွန်နောက်ပိတ်ပြီးတော့ဒီကထိပ်စီးနဲ့ဒီက break နဲ့5ဆိုတော့လာချုပ်ပြီးသွားတယ်ပေါ့နော်ပြီးတော့ဒီမှာဒီနှလုံး5နှစ်ခတ်3နော်ပြီးတော့ဒီကထိပ်စီးနဲ့ဒီ break ခွန်နဲ့တော့9ဆိုပြီးတော့သူကလာချုပ်ထားပြီးသေးတယ်နော်ရှေ့တွဲခုနကတော့ကျွန်တော်ပြထားပြီးဆိုအဆင်မပြတော့ဘူးနော်ပြီးတော့ဒီလာမယ့်ထွက်ပြင်မှာခုနကတော့ကျွန်တော်6ထိပ်စီးရပါကျွန်တော်300ခါနော်300ခါဆိုတော့ဒီမှာကျွန်တော်နှလုံးပေါင်း1နှစ်ခတ်ရှစ်နောက်ပဲနော်1နှစ်ခတ်ရှစ်နောက်ပြီးတော့ဒီကရှစ်ထိပ်စီးနဲ့အောက် break ခွန်နဲ့တော့သူက9ဆိုတော့လာချုပ်ထားပြီးတယ်နော်အဲ့ဒီ9ကလေဒီအောက်မှာသူလာဖိထားပြီးသေးတယ်ခွန်308 305ခွန်1ခွန်305 2 303 305 663 305တယ်ဗျာနော်အဲ့ဒီ9ပြီးတော့ဒီအပေါ်မှာလေးသူလည်းဖြစ်ထားပြီးတယ်919 305 3ခွန်305 305 663 305 258 305နော်ဆိုတော့ကျွန်တော်ကဒီ935ကိုအဓိက main ထားပြီးတော့ထိုးမယ်ပေါ့နော်ဒီ938တော့အရင်ဒါကျွန်တော်24ချိန်အတွက်နော်နေ့ပိတ်အတွက်ကျွန်တော်ကြိုက်တွေ့နေကဏ္ဍနှစ်ကွက်ပေါ့ဗျာကဲအားလုံးပဲကောင်းကောင်းကြပါစေ